နုပညာဆိုတာနားလေရခက်တယ်ဆိုတာသိကြပေမဲ့ဒီနေ့ပြောပြမယ်ဇလန်းလေးကတော့တကယ်ကိုဦးတက်စရာပါပဲဇလန်းလေးကတော့ခေတ်မီအနုပညာပြခန်းတစ်ခုကနေစတင်ထားပါတယ်ကျွန်တော်တို့ရဲ့ဇလိုက်ကြော်ကြီးဖူးဖူးတယောက်တော့ရင်တုံပန်းတုံနဲ့တယောက်တည်းစောင့်နေရရှာတယ်ဘာလို့လဲဆိုတော့အနုပညာလောကရဲ့ဆရာကြီးဖြစ်တဲ့အန်ကယ်ဖူးလိုင်ကြွလာတော့မှာမို့လို့ပါလာခဲ့တော်မူပြီဆိုပြီးဖူးဖူးတယောက်ပြပြတလဲထင်နေတော့မှာပဲဟောဆရာကြီးဦးဖူးလိုင်ရောက်လာပါပြီဝတ်ထားစားထားတာကတော့ရှယ်ပဲဒါပေမဲ့မျက်နာကတော့ငါ့ကိုလာမရှုပ်နဲ့ဆိုတဲ့ပုံစံမျိုးနဲ့ညီးငွေ့နေတာပေါ့ဘေးကကိုကျော်ကလည်းအလိုက်တတိနဲ့လက်ဖက်ရည်ခွက်လေးကမ်းပေးလိုက်ပါသေးတယ်ဦးဖူးလိုင်ကလက်ဖက်ရည်ကိုတင်းငုံတော့ဖူးဖူးရဲ့ပကြီးကားကိုလှမ်းကြည့်လိုက်တဲ့အချိန်မှာတော့ဟင်ဒါဘာကားလဲကွာဆိုပြီးမျက်မှောင်ကြီးကျုပ်သွားပါတယ်ဖူးဖူးကတော့ဒါဟာခေတ်သစ်အနုပညာရဲ့အဆုံးဆုံးအသေးပေပါအန်ကယ်ဆိုပြီးဂုံယူဝင့်ကြွားစွာနဲ့ရှင်းပြနေရှာတာပေါ့ဒါပေမဲ့ဦးဖူးလိုင်ကတော့နှာခေါင်းရှုံပြီးရင်ကျင်းမှုကင်းမဲ့လိုက်တာငါသားအငယ်ဆုံးဆွဲတာတော့ဒီထက်ခေါင်းသေးတယ်ဆိုပြီးအကြီးအကျယ်ဝေဖန်တော့တာပဲဒါဟာငါအသက်တာမှာမြင်ဘူးသမျှအကြီးအကျယ်ဆုံးပကြီးဆရာကြီးရဲ့လက်ရတယ်လို့အော်ပြောလိုက်ပါတော့တယ်ဖူးဖူးခမရလေဟင်ငါလက်ရကိုတကယ်ကြိုက်သွားလားဆိုပြီးကြောင်တောင်နေပေါ့ဗျာနောက်တနေ့မှာဦးဖူးလိုင်ကပြာခန်းကိုထည့်ရောက်လာပြန်ရောဒီနေ့တော့ငါ့ကိုအားတင်းစင်တဲ့ကားမျိုးရှိမှမဟုတ်တော့ပါဘူးလို့ပြောနေတော့တကားဝဲမှာဖူးဖူးရဲ့မီမီရောက်လာပါတယ်မီမီကတော့အနုပညာလေးပါဒီနားမလဲပါဘူးလက်ထဲမှာချင်းရင်အိုးကြီးကင်ပြီးသားရင်ပကြီးကားလာကြည့်တဲ့သူတွေဖိုက်ဆိုင်ရင်ကျွေးလိုက်အောင်ဆိုပြီးပကြီးကားအောင်မှတွားချထားလိုက်တာဦးဖူးလိုင်ကတော့ဒေါသတွေထွက်ပြီးဒါအနုပညာကိုစော်ကားတာပဲချက်ချင်းဖေးလို့အော်လိုက်ပေးမယ်ဟင်းလို့ထဲကအနံ့ကိုလည်းရရောမျက်လုံးတွေကပြားသွားပါတယ်ချင်းရင်လာတယ်ပြီးတော့ဘာပြောတယ်မလဲဟင်းဦးကပကြီးကားနဲ့အံဝင်ခွင်ကြပဲဒါဟာဘဝနဲ့အနုပညာပေါင်းစည်းမှုပဲဆိုပြီးဟင်းဦးကိုပကြီးကားပြီးမှတွားချိတ်လိုက်ပါတော့လေမိမိကိုလည်းခမည်းဟာအကြီးကျယ်ဆုံးအနုပညာရှင်ပဲဆိုပြီးဖ